Cina mabo nimbo malo, ini mac teaching kogan lo iha bare. Tapi cina apa ya, licik lu mew pilo cina ngingi dia gua gua ayusa dia, teaching lu mew licik lu mew lo cina kau ni mac tamala bare. Ambaya kogan lo no. Tapi tihal ini langan ini bama masalah. Bagus suruh ada mesti tu. Kecil lu mew pilo langan ini mudah ya bula. Tapi so kogan lu mew pilo. Kokang bima bima lu cium la, kokang lu mewa, bima bila ngaji lu la mewa la. Soalnya la, naujang jasa la, thambi itu pade nizi pade ko, ninjo dote murade pade, YouTube pade, okra ucu miha. Pramau zongce, lucu itu si thambi tu ye bawa sejauh cokok thobo piosu lai bare. Eri lo piosu ama tu hatam lo ne, taina lenaga epori ja, ninjo yasi yang usang ubi piuga le pogo lu le cuijo ge bare. Tapi tu ha anasin sengi buema tausho pawen ge bi. Tiada mana nazarah wapi tuisi nyinyi itu pun malay tahu entah zaman kedelu tu ya pada fizo samjana majuk tanpa nipi pioso kebare. Cina nincang ini salu dah, cina salu dah. Ada, siang bini miao ban munggu mah, patama wusung, cina sakit lagi. Ada, songsan ba, ayun dongga, nawa dah, asuya tema dulu regu, si de sa sa dah betul sa de le, nong si se guku ni sa dah. Bila mah, kusai kusai di kusai ni, elah mah, eh mah, walau kecil lo, elah mew mew sun, elah si dia lo, teman bawa mah, kena lu gua gua dua jilo ya balai, jinor biasa saya mulu bau, nincang ini jinor sakit lete. Tapi malay, ucap mesut tu ha, nyanyi pesen mah, pawai nesuragu, tibu cabu jen lomah mesti bulu, temlo thaulah itu pegah, pemuji ha, usah pegah, nyaman angu biasa balai. Mesti bau, mesti bau, tegak nyanyi ini juga le. Asal saya, usah le, dulu le mba bawa, udah ke kau tau ni nak kira apa mba bawa. Eh, ni ni tu ni baru yang macam ni sih, ni jenar tu, hari ni ada, tamai macam ni ada tu, tau sama le, jenis ini berapa bawa le, mba bawa udah paham semua. Biawa ino, dua tu biawa saya sih kan, jenar tu, paham apa dah mulem sih, tulem sih, tulem tu ibu. Usaha ini ham, jemaat tempat thaulan itu pun penting kerana ada nampak leku ni mati kerana jemaat tempat thaulan itu pun ia tanya ia tanah matu dia, ciri utama sih tu sebab, wabi tu sih nyonya itu pun bawa, tercakap tanya apa ini, pihak jasa ini saya ni naik dapat tu nyonya ni mati terawih bawa ke tu bah, wabi kemudian pada ia terbang kau dalam upi dia jawab tu je ipa wain pujo zona le, letu elolol sambul elol nizi pada, okra ucu mika tu ia pada kat topi ni cina cima kopi terbalik. Tapi memang bocor soalnya demi pihak tu terdapat lah bocor kalau ada cara mayor ni dah lulus tu barai. Jenama sejuta seuri kita, cuma mungkin seuri kahana madrua, orang ni ni cipta, orang ni ni cipta, kalau tu rosi mah orang ni balik, kalau tu kuli, kalau untuk kain ni dah tu ni, cuma orang dah tu ni, ini ni sebab mana? Eh untuk kain demi ini ni tu ni, eh untuk ni ni. เอ้ยที่มาลูกที่เป็นทั่วลาบีมาเยอะคือเอ้ยตรงนี้ที่มาลูกเนี่ยป้ามาปัตตาบุป้ามาตัวป้าก็บ้านเนี่ยป้ามาไม่ใช่บุเนาะนี่สิปารีโอกระดาอุจจมีฮะยังไงลงเงินมาอุสังลูกเขยสุรานะปัตตาบีพิสูจน์จริงฮะมันก็มุ่งมั่นสิบุลุนั่งเงินลีลาตรงนั้นตัวอุโมงค์สุขาพิจารณ์อุโมงค์สุขาเจ้าก็บ้ามาบีคุ้มยันในปารีมาตาวันทั้งสองเก็บทองกัวชิซะชิคุเนมาเมืองกูตีตามาสิเกเรตุเล็บเชื่อปารีเนี่ยรู้ไหมเรื่องนี้ตรงนี้เรื่องเท่
အဲ့ဒီတော့လည်းမတွေ့တာမဟုတ်အဲ့ဒီအရင်ကလည်းပဲဝါယူကွန်စပိုင်တပ်ဖွဲ့တွေကအဲ့ဒီနာမည်မျိုးနဲ့ရှိတယ်သူကကျွန်တော်မသိဘူးကြာဟောဆိုကျွန်တော်လည်းနှစ်ဆယ်လေးငါးနှစ်အဲ့ဒီပစ္စည်းတွေမှာရှိတာခဲ့တယ်တော့ရှိပါဒါပြင်လည်းခင်ဗျားလည်းတွေ့တဲ့အတိုင်းပဲဒီငញ្ញိုင်းလုံးဒီလမ်းမဖွဲ့နေတဲ့ငញ្ញိုင်းလုံငန်းစက်မှာပေါင်ရတဲ့ထောင်လိုင်းရဘူမီဟောဆမ်ဖွဲ့လို့လည်းပဲသူလည်းမတွေ့ဘူးမသိဘူးမရှိဘူးသာပြောတာပဲအဲ့တော့ဒီလိုပေါင်နေလို့ပြောတာတော့ဒီရွေးမှနေပါလားဘာဖြစ်သွေးစိညညွေတက်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဦးညီရန်ကလည်းဦးကျော်မြင့်ဟာတက်မတော်နဲ့သူတို့အဖွဲ့ရဲ့ငញ្ញိုင်းဖြစ်စဉ်တွေမှာပါဝင်ပတ်သက်ခြင်းမရှိဘူးလို့ဆိုပါတယ်နေဆက်မှာရှိကြတဲ့သူတွေကအတိတ်မကင်းကြပဲနိုင်ငံရေးစီးပွားရေးလူမှုရေးနယ်ပယ်အသီးသီးမှာဆက်ဆက်မှုတွေရှိနေတယ်လို့ဦးညီရန်ကဆိုပါတယ်အသေးစိတ်ကိစ္စရပ်တွေကိုတော့ဦးကျော်မြင့်ကိုပဲတိုက်ရိုက်မေးမြန်းဖို့ဦးညီရန်ကပြောပါတယ်ဒေါက်တာလှကျော်စောကတော့ဦးကျော်မြင့်ဟာဝါတက်ဖွဲ့ရဲ့စီးပွားရေးတာဝန်ခံဖြစ်တယ်ဆိုတာကိုကြားဘူးတယ်လို့ဆိုပါတယ်ဦးကျော်မြင့်ဟာ1990အစောပိုင်းနေမှာဝါတက်ဖွဲ့နဲ့ဆက်ဆက်တယ်လို့ယူဆခံရတဲ့မြန်မာကျောင်းရံကုမ္ပဏီကိုတည်ထောင်ခဲ့ပြီး1998ခုနှစ်မှာမြန်မာကုမ္ပဏီများအုပ်ဥပဒေကိုချိုးဖောက်မှုငွေကြေးမတမာမှုတွေနဲ့1906မှတ်ခံခဲ့ရတာပါအ
အမေရိကန်အစိုးရနိုင်ငံခြားရေးရာမော်ကွန်းမှတ်တမ်းမှာလဲကျောင်းရံကုမ္ပဏီဟာဝတ်တက်ဖွဲ့ရဲ့ငွေကြေးခဝါချမှုတွေကိုလုပ်ဖို့ထူထောင်ခဲ့တဲ့ကုမ္ပဏီတစ်ခုဖြစ်တယ်လို့ဖော်ပြထားပါတယ်။ဦးကျော်မြင့်ဟာထောင်ကျပြီးတနည်းကျော်အကြာမှာပဲမန္တလေးဦးဘုထောင်ကနေထွက်ပြေးပြီးမိုက်ကယ်ကျော်မြင့်ဟွာဦးဆိုတဲ့နာမည်နဲ့အမေရိကန်ကနေဒါနိုင်ငံတို့မှာနေထိုင်ခဲ့ပါတယ်။သူ့အနေနဲ့မြန်မာနိုင်ငံနှင်းကိုပြန်လာတာဟာနိုင်ငံရေးသမားတဦးအနေနဲ့ပြည်သူလူထုရဲ့ဘဝကိုမြင့်တင်ပေးခြင်းနဲ့အတွက်ကြောင့်လို့သူ့ရဲ့ပါတီ Facebook စာမျက်နှာမှာရုပ်သံထွင်လို့ပြီးပြောဆိုခဲ့ပါတယ်။ခင်ဗျားတို့ပေါ်ကကောင်းတယ်လားအစင်ပြေတယ်လားဂျင်တာတယ်လားဝင်ဝင်လုံးလုံးတော့မိသားစုစားလို့ရတယ်လားကျွန်တော်ထင်တော့မရပါဘူးခင်ဗျအဲ့ဒီအတွက်မှကျွန်တော်ဝင်လာလို့တာဘာကြောင့်ဝင်လာလို့တာခင်ဗျတို့ပေါ်ကမကောင်းတာသာကျွန်တော်တာဝင်ဘာကြောင့်ကျွန်တော်နိုင်နိုင်ကြီးတမတရားခင်ဗျတို့ဤထိုင်မှုအစင်မှုပြသာသာကျွန်တော်တာဝင်ကျွန်တော်အပြစ်ပါခင်ဗျပါတီဝင်အားတန့်ချီရှိတဲ့နှင်းစီပါတီဟာ2020ရွက်ကော်ပွဲမှာကိုယ်စားလှယ်လောက်ဝင်ပြိုင်တာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီပြီးရင်ဒုတိယအများဆုံးဝင်ရောက်ရှင်ပြိုင်တဲ့ပါတီလည်းဖြစ်ပါတယ်။အာနာရရှိပါက9နှစ်အတွင်းစင်ကာပူထက်တာရမယ်။နိုင်ငံသားအားလုံးတစ်နှစ်ဝင်ငွေ1000ကျပ်ရရှိရမယ်။ရွာတိုင်းကတ္တရာလန်ခင်းပေးမယ်။စတဲ့ကျွေးကြော်တန်တွေနဲ့မဲဆွဲစည်းရုံးနေပြီးရွက်ကော်ပွဲကတိတွေမတီးပါကပါတီဥက္ကဋ္ဌကိုထောင်ချအပြစ်ပေးနိုင်တယ်လို့နှင်းစီပါတီကကြွေးကြော်ထားပါတယ်ခင်ဗျာ။အာလာရလို့ရှိရင် UDP UDP ကကျွန်တော် UDP ပြည်သူကသူ့အတူ UDP အဲ့ UDP ဖြစ်နေလူကိုအာလာရလို့ရှိရင်ငါးနှစ်အတွင်းတည်ဆဲ့တဲ့ချက်ကိုအကောင်အထည်ဖော်မယ်မဖော်လိုက်ဘူးဆိုရင်ကျွန်တော်ကိုထောင်တန်းပေးပါပြည်သူလူထုတရားကျွန်တော်ကိုကြည့်ချက်လိုက်ပါနောက်တည်နိုင်ငံလုံးရှိထားသော UDP ပါတီရဲ့စိုက်ပုတ်ကိုဖြုတ်ချမီးရှုဒါကျွန်တော်ရဲ့အတင်းတင်းအမကနေ